ဟုတ်ကဲ့ပါကိုဒီနေ့ကျွန်တော်တို့ဆိုင်ငယ် showroom ကနေပြီးတော့ဘယ်ဆိုင်ငယ်မျိုးစားလေးဝယ်ယူသွားဖြစ်တယ်ဆိုတဲ့အကြောင်းလည်းပြောပြပါဦး စိုက်ကင်မျိုးစားတော့လက်ဘီ brand Iceland မျိုးစားဖြစ်ပါတယ် ဟုတ်ကဲ့ကျွန်တော်တို့ဒီလက်ပြီးကြာထုတ်တဲ့ဒီ Iceland ဆိုင်ငယ်အမျိုးစားလေးကိုအခုဘယ်လိုမျိုးစိတ်ကူးနဲ့ရွေးချယ်ဝယ်ယူဖြစ်တယ်ဆိုတဲ့အကြောင်းရင်းလည်းကျွန်တော်တို့တစ်ချက်လောက်ပြောပြပေးပါဦး အဓိကကတော့ဈေးတန်းနဲ့တာဝန်ခံမှုရှိတဲ့အပိုင်းကိုပိုနေတတ်တာပေါ့စားပိတ်ပိုင်းလည်းတာဝန်ယူတယ်အပိုပစ္စည်းလည်းရမှာဆိုတော့နောင်ရေးပိုစိတ်ချလို့အားပေးတာဖြစ်ပါ ဟုတ်ကဲ့ပါကိုကျွန်တော်တို့ showroom ကနေပြီးတော့ဒီနေ့ဘယ်ဆိုင်ငယ်မျိုးစားလေးတွေဝယ်ယူပြသွားလဲဆိုတာလေးလည်းတစ်ချက်လောက်ရှင်းပြပေးပါဦး ဟုတ်ကဲ့ဒီလက်ဗီယာထွက်တဲ့နီယွန်ရဲ့ဟီနွန်ရဲ့ကျွန်တော်ယူဖြုတ်ရတာပေါ့ကိုဒီ ဟုတ်ကဲ့ပါကိုဟုတ်ကိုတို့ဒီနေ့ဒီဆိုင်ငယ်အမျိုးစားနှစ်စီးကိုပေါ့နော်ဘာဖြစ်လို့အခုအနေနဲ့ရွေးချယ်ပြီးဝယ်ယူဖြစ်တယ်ဆိုတဲ့အကြောင်းလေးလည်းကျွန်တော်တို့တစ်ချက်လောက်ရှင်းပြပေးပါဦး ဘာဖြစ်လို့လဲဆိုတော့အခုဒီမော်လမြိုင်တိုင်းတာနေမှာပေါ့ဆိုင်ကယ်လေးတွေပါကင်ရတယ် quality ကလည်း premium quality အခုလက်ရှိဒီဈေးတန်းမှာဆိုရင်ပေါ့ရပ်လက် line စင်နဲ့လည်းရတယ်နောက်တစ်ခုသူ့ရဲ့ accessory ပစ္စည်းတွေပါတွေကလည်းဒီမှာပဲပြုပြင်လို့ရတယ်နောက်ထပ်သူကလည်းတစ်ခုကောင်းတာအင်ဂျင်ကတော့အာမကန်ကီလိုမီတာ9000ထိပေးတာပေါ့အဲ့အတွက်ကြောင့်ဒီရပ်လက် line စင်နဲ့ဒီမှာပဲဝယ်သေးတင်တာပေါ့စင်နဲ့ဟုတ်ကဲ့လာဝေးကြပါအားလုံးဖိတ်ခေါ်ပါတယ်နော်